အင်္ဂလိပ်စာကိုအခုမှစပြီးတော့လေ့လာနေတဲ့ beginner တွေအတွက်အသုံးဝင်စေမယ့် speaking pattern လေးတွေကိုဒီနေ့ရဲ့ဗီဒီယိုလေးမှာစုစုစည်းစည်းဖော်ပြပေးထားတာမို့လို့အတူတူလိုက်ပြီးလေ့လာကြည့်လိုက်ရအောင်နော်။နေ့စဉ်စကားပြောတွေမှာမကြာခဏကြုံလာနိုင်မယ့် pattern တွေဖြစ်တာကြောင့်လွယ်လွယ်နဲ့မိမသွားပဲနဲ့ကွက်ကွက်ကွင်းကွင်းမြင်နိုင်အောင်ဥပမာလေးတွေနဲ့ရှင်းပြပေးချင်ပါတယ်။ Number 1 Have you ever verb 3 Have you ever ကို verb 3နဲ့ပေါင်းနေဆိုတာအရင်ကလုပ်ဖူးခဲ့လားဆိုပြီးတော့ဆက်စုတဲ့ pattern လေးတစ်ခုဖြစ်ပါတယ်။ဒါဆိုရင်တော့နေ့စဉ်ဘဝမှာဆက်စုပြီးတော့စကားတွေကိုပြောကြည့်ဖို့ဒီဥပမာလေးတွေကိုကြည့်လိုက်ရအောင်နော် Have you ever traveled abroad တင်နိုင်ငံခြားကိုအလည်သွားဘူးပါသလား Have you ever tried sushi တင် sushi စားဘူးပါသလားဒါဆိုရင်တော့ကိုချက်ထားတဲ့ verb 3ရေနဲ့ have you ever ကိုပေါင်းပြီးတော့ကိုစိတ်ကြိုက် sentence တွေကိုဖန်တီးနိုင်မှာပဲဖြစ်ပါတယ် Number 2 I would like to verb 1လူအလိုနားမလိုက်နိုင်တာမို့နေ့စဉ်ဘဝမှာတငယ်ချင်းတို့လှုပ်ချင်တာတွေအများကြီးရှိမှာပါအခုလိုမျိုးကိုလှုပ်ချင်တာဖြစ်ချင်တာဒီလိုကိုပိုင်ဆန္ဒတွေကိုညွှန်ပြချင်တဲ့အခါမျိုးမှာဆိုရင် I would like to verb 1ကိုသုံးနိုင်ပါတယ်ဒီဥပမာလေးကိုကြည့်လိုက်ရအောင် I would like to start a new job ငါအလုပ်အသစ်စချင်တယ် I would like to travel to Japan ငါဂျပန်ကိုသွားချင်တယ်ဒီမှာသတိထားမယ့်အရာတစ်ခုကကြတော့ I would like to ကိုအတူကောက်ရေးရဲ့အခါမှာ I'd like to ဆိုပြီးတော့ I ရဲ့နောက်မှာ apostrophe D ဆိုပြီးတော့ဒီတစ်လုံးပဲကပ်ပြီးရေးရပါတယ်ဒီလိုရေးသားမျိုးက beginner တွေအတွက်ရုပ်တရက်ဆိုရင်ဖတ်ရခက်နိုင်တာမို့လို့ရင်းနှီးသွားအောင် speaking လေ့ကျင့်ရင်လည်းခဏခဏဖတ်ကြည့်ရေးကြည့်တင်ပါတယ် Number 3 I wonder if subject verb 1ခင်မြင်ယူဆချက်တွေအတွေးတွေကိုပြောချင်တာပြီဆိုရင်တော့ I wonder if ကို subject verb 1နဲ့ပေါင်းပြီးရေးကြည့်လိုက်ပါပိုရှင်းသွားအောင်ဥပမာလေးနဲ့လေ့လာကြည့်အောင် I wonder if she likes coffee သူမကော်ဖီကြိုက်လိမ့်မယ်လို့ငါထင်တယ် I wonder if it will rain tomorrow မနက်ဖြန်မိုးရွာလိမ့်မယ်လို့ငါထင်တယ်ဒီနေရာမှာတော့ကိုရီသုံးနေကြအသုံးလုံးတွေဖြစ်တဲ့ think ထင်သည်အစား I wonder if subject verb 1 pattern ကိုပြောင်းသုံးပေးလိုက်ခြင်းကတကယ်ချင်းတို့ကိုပို့ပြီးတော့စမှတ်ကြစေမှာပဲဖြစ်ပါတယ်pattern အနေနဲ့မဟုတ်ဘဲနဲ့ wonder တစ်လုံးနဲ့အဓိပ္ပာယ်ကတော့အံ့ဩတာတန်တရားဖြစ်တာစတဲ့အဓိပ္ပာယ်တွေရှိမှာဖြစ်ပါတယ် Number 4 Did you used to verb 1ထပ်ပြီးတော့ဆက်စုကြည့်ရအောင်နေသားကြနေပြီလားဆိုတဲ့အဓိပ္ပာယ်မျိုးနဲ့တစ်ဖက်သူကိုမေးခွန်းနေမေးပြီးတော့စကားပြောချင်တဲ့အခါမှာ Did you used to verb 1ကိုအသုံးပြုနိုင်ပါတယ်ရှင်းသွားအောင်လို့ဒီဥပမာလေးကိုကြည့်လိုက်ရအောင် Did you used to visit the beach every summerတင်နွေရာသီတိုင်းကမ်းခြေကိုအလဲသွားနေကြလား Did you used to get up early တင်မနက်အစောကြီးထနေကြလားဒီပန်တန်လေးကကြတော့အရန်သုံးဝင်ပြီးလူရင်းလည်းမြန်မြန်ရောက်စီတာမို့လို့အင်္ဂလိပ်စာလေ့လာနေတဲ့ beginner တိုင်းလေ့ကျင့်ထားတဲ့ပန်တန်လေးတစ်ခုဆိုလည်းမမှားပါဘူးကဲဒါဆိုရင်တော့ဒီနေ့ရဲ့နောက်ဆုံးပန်တန်လေးကိုလေ့လာကြည့်လိုက်ရအောင် Number 5 I would rather verb 1ရီးစားဟောင်းနဲ့ရီးစားသစ်ကိုရွေးချယ်တဲ့အခါမှာစိတ်သစ်လူသစ်ဖြစ်အောင်ရီးစားသစ်ကိုရွေးချယ်လိုက်တာကောင်းမယ်ဆိုတဲ့သုံးလုံးမျိုးပါနှစ်ခုရဲ့တစ်ခုရွေးရတဲ့ပုံစံမျိုးဖြစ်ပြီးကောင်းတာကိုပို့လုပ်ချင်တဲ့ pattern မျိုးဖြစ်ပါတယ်ဥပမာလေးနဲ့တစ်ချက်ကြည့်လိုက်ရအောင် I would rather study in the morning than night ငါစာကိုညထက်မနက်မှလေ့လာတာပိုကောင်းမယ် The mother would rather die than lose her childအမေကကလေးတွေကိုဆုံးရှုံးမဲ့အစားတည်သွားတာကပိုပြီးတော့ကောင်းတယ်ဒီလိုမျိုးပိုကောင်းတဲ့ຢာတွေကိုရွေးချယ်ဖို့အတွက် speaking လေ့ကျင့်တဲ့အခါမှာ I would rather verb 1 pattern ကိုသုံးနိုင်ပါတယ်တတိထားမှာတစ်ခုအားကြတော့နှိုင်းရှင်တဲ့အရာနှစ်ခုကြားမှာ than အမြဲလိုက်တယ်ဆိုတော့မမေ့ဖို့လိုပါလိမ့်မယ်အခုလိုမျိုးနေ့စဉ်စကားပြောတဲ့အခါမှာမရှိမဖြစ်လိုအပ်တဲ့ speaking pattern တွေကအများကြီးရှိပါသေးတယ်တကယ်ချင်းတို့အနေနဲ့part 2ထပ်ပြီးတော့ကြည့်ချင်မယ်ဆိုရင်တော့ဒီဗီဒီယိုလေးကို like တွေအများကြီးလုပ်ပေးခဲ့ကြပါအောင်နော်အများကြီးပြောမယ်အများကြီးသုံးမယ်အများကြီးလေ့ကျင့်ကြမယ်ကဲဒီနေ့ရဲ့ဗီဒီယိုလေးကတော့လောက်ပါပဲ See you all again in the next video bye bye everyone